นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตโตสัมมาสัมพุทธัสสะตะนะไปแก่แต่ดาลุยองแทงเนาะตายแม่เนี่ยจันเดียวเนาะตัวชื่อแม่ปอนเนี่ยได้เฉยมาเมงงั้นเผื่อพญาเยฮ้อได้ฮ้อเส้นถือมาแม่ได้อย่าเด้အမိတ်ပင်တရား၅ပါးနိဗ္ဗာန်၅ပါးကျင်းတဲ့အချိန်ဟာတဲ့သူတော်ကောင်းစစ်စစ်ပဲတဲ့သူတော်ကောင်းစစ်စစ်ဖြစ်တယ်တဲ့နော်။ထောင်ကြည့်တဲ့အခါမှာကာမေသနာနိဗ္ဗာန်ဆိုတာအလုံးသိပြီလားမြင်ဘူးလေအရှင်ကြားဘူးလေအတန်မနှမ်းပါတဲ့အရေးကိုအကောင်ထင်ပြီးတော့စကားပြောတာပါပဲအဲ့ဒါနော်စကားပြောတာနော်တတ်တော်ထင်လိုက်တာနဲ့စကားပြောပြီတဲ့အထည်ပညာလာရင်ဝစီပညာလိုက်တာပဲလို့မှတ်တာနော်အဲ့ဒါကအဲ့ချိန်မှာငန်းနဲ့ပတ်သက်လို့ငန်းနဲ့ပတ်သက်ကြောင်းထင်ပြီးတော့အကောင်နေတဲ့တောင်းတကြတာပေါ့တောင်းပြောတာတဲ့စကားပြောတဲ့အခါမှမှတ်တာပါကံဆိုရင်ရှိရဥပါဒံမပါဘူးလားအဲ့တော့ဥပါဒံဆိုရှိရတဏှာပါပြီးသားလေနည်းနည်းကြတာဒါတော့ဖြစ်ခြင်းတဲ့ပုံစံတစ်ခုကိုငါ့အတွက်ငါနဲ့ပတ်သက်တာမှာလူရင်းတဲ့ပုံစံတစ်ခုကိုခွင်ချတော့မှစကားပြောတာလို့မှတ်တာဘာပြောပြောရှိရဖြစ်ခြင်းတဲ့ပုံစံဥပါဒံရှိကိုရှိတယ်လို့မှတ်ထားမယ်ဥပါဒ်ဖြင့်ကျွန်တော်ဖျားယူသွားဖို့ခြင်းလေလို့ဒီလိုဖို့မလို့စီစဉ်တဲ့စကားပြောကြတယ်ဆိုပါတော့เนาะဒါဆိုရင်အဲ့ဒီမှာကိုယ့်ကိုပြန်ရှာရတယ်ဘာကြောင့်ဖို့ခြင်းတာလဲဘယ်လိုပုံစံနဲ့ခွင်ချတာလဲကိုယ်ရှာရတယ်တိကျတတ်တတ်ဖျားယူကြည့်ညို့လို့လာတော့မဟုတ်ရင်းမြတ်မှာသွားရတာစိတ်ကအေးချမ်းလို့ဖြစ်လိမ့်မယ်ဟိုကြောင့်ရင်းနဲ့အေးလို့ပါလို့အေးချမ်းတာခံစားခြင်းလို့ဖြစ်ရမယ်ဟုတ်ပေါ့လားနားလည်တယ်เนาะထဲထဲဝင်ကတော့ဘုရားရဲ့ဂုဏ်တော်ကြီးဆိုအောင်ပြီးပြီးတော့တမိုးထောင်လို့သွားတဲ့ညာလုံးကနေတယ်ပြောစရာကောင်းတာမရတယ်ဟုတ်ပေါ့လားဒါကုတ်ကက်ခန့်တယ်နော်ဘာလို့လို့ဒါတခုကိုပြောတယ်ဆိုလုပ်တယ်ဆိုရင်မင်းကဖြစ်ခြင်းတဲ့ပုံစံတခုကပါမနေဘူးလားဒါပြီးသူတွင်ချတယ်ခေါ်တာနော်ဟုတ်ပေါ့အများနဲ့တောင်စစ်ဆေးရတယ်ဒီလိုမှတ်တာနော်အဲ့မှာတခါမလို့အဲ့ရင်အဲ့ဒါရှုခံထားရလိမ့်မယ်ဒါလည်းပဲဝေတောင်းနာကိုနားလည်ရတယ်လေ။မဖြစ်ကဥမာဖြစ်ကုန်လို့မတားနိမိအတွက်ဝိထုပြောင်းပုံသားလည်းမယ်နော်ဝိထုပြောင်းပုံကောင်းတယ်။အေးစစ်သူကြီးကနေပြီးတော့အတက်ခံတဲ့အကြောင်းပြန်ပြောအောင်နော်။ဒီဘက်မှာတခုဆိုတဲ့အတက်ခံတဲ့ပုဂ္ဂိုလ်ကအရင်ဘွားဘွားတခုကမဖြစ်ခဲ့တာလေစစ်သူကြီးဖြစ်ခဲ့တာ။အဲ့ဒီတုံနေဒီကိုစစ်တဲ့လိုက်ပို့တဲ့တာဝန်ထမ်းနေရင်းနဲ့တညညဘက်မှာတကောင်ရံမှာအဲ့တယ်မရှိဘူးနွားလက်တူစီဝင်လာတာမှတ်မိလားနွားလက်မှာကဘယ်လိုပါတာလဲအပြိုလူလူလေးညီမမသိအောင်ခွရလိုက်လာတာဟုတ်မှတ်မိတယ်နော်အဲ့ကြည့်လိုက်ဟိုလည်းပဲမနေ့ကျရင်တဲ့တစ်ဖက်မျိုးပို့ပေးပါလို့တောင်းဆိုတာအင်းအင်းနဲ့ခေါင်းနေတယ်ညကြတော့ကနဥပါဒံနဲ့လာပြီနော်အဲ့ပါအောင်ဒီဝိမတရား၅ပါးဒီဘုန်းကြီးတို့ဖယောင်းဟောတဲ့သဘိုင်းတေသနာမှာကြည့်ရင်နံပါတ်3အကွက်ကိုပြောတာပါတဲ့ဘယ်ကွက်လဲတဏ
ဥပါဒံကမ္မဘဝအဲ့တော့ဘုရားရှင်ကအသေးစိတ်ပြန်ပြထားတာလို့မှတ်ကြနော်အဲ့မှာညကြတော့တဲ့ငါရဲ့သူရဲ့ပုံဖော်ပြီးမှတ်တွေ့တောင်းနေတယ်နော်အဲ့ဒီကိန်းတာတွေပြန်တောင်းတာလေဒါအမှောင်ဖုံးထားတော့အော်ဒီမှာတက်တည်ဖြစ်တော့ဒီတွေ့ရပြန်ပြီးတော့90မှတ်လို့ပဲတဲ့ကလေးမလေးကလှတာဟုတ်ပါပုံဖော်ပြီးတော့နောက်စိတ်ကလှတာရက်မထားဘူးလှတာဒီမှာရှစ်တူရင်နှမျိုးတူလို့ရတာလေတတ်သွားတယ်ဟုတ်ဦးမင်းရောပြီးတော့အဖိုင်းဖြစ်လို့တည်တည်တွေ့လို့မရဘူးလားဒါမြစ်တန်နဲ့လည်းသူ့ကိုပေါင်းမြစ်တန်ပေါင်းပြီးတော့လည်းတစ်ဖက်ပုတ်ပေးတယ်ဆိုရင်မရဘူးလားအဲအဲ့ဒါမလာဘူးတဲ့အသေးတောင်းတာသူရညံ့တော့အာရာဂမီးတွေလောင်းပြီးတော့တက်မတဲ့စိတ်နဲ့ကလေးမာလေးကိုတားမရလို့နေတဲ့စိတ်တွေပေါ်လာပုံနေပေါ်တာအဲ့ဒါသေးတောင်းတာပဲဟုတ်ပါလားဒီအစလေးဖော်လိုက်တယ်မှာနှုတ်စိတ်ကဆက်တဲ့နေရာမှာသေးတောင်းတာကိုနားလည်ရတယ်အခန္တအခန္တနော်မင်းသိမိထားရင်လည်းငါပေါ်တယ်ကလေးမလေးပေါ်တယ်ဒါအစသဘောလားဆက်တွေ့တဲ့ခါမှာအမလမ်းကြောင်းကွဲသွားတာတွေ့တော့တာလို့နားလည်ရတယ်အခန္ဓာတတ္တိလို့မှတ်တာနော်အဲ့မှာသံဃာမိတွေများတော့ဟာတဲ့ကောင်းတဲ့ပုံတွေပေါ်တာအဲ့ဒါကိုအကောင်းတဲ့ပုံမယ်တဲ့ကြိုက်ပါလားအဲ့ဒါဥပါဒံခေါ်တာသဘောလားမဖြစ်မနေလုပ်ကိုလုပ်မယ်လို့ဖြစ်လာပြီတဲ့ရှင်ပြန်သွားပြီ။နားလည်ပြီလား။ဒေါနမူနာယူနော်။ဒါဖြစ်ဖြစ်ဘာလို့လို့ဆိုရင်တခုကသွားမယ်လမ်းမယ်ဆိုလဲပဲပုံပေါ်လာတာပဲ။အဲပုံပေါ်လာမှဖြစ်မနေတော့ကိုသွားမယ်လို့ဆိုစွန့်မြေချလိုက်တယ်။အကျော်တင်းမနေဘူးလား။နောက်မဆုံးနိုင်ဘူးလုပ်ကိုလုံမှာ။အဲ့ဒါအဲ့ဒါကြောင့်ဆက်ကောင်းလား။အကျော်တင်းလို့လို့မရရင်ခက်ပြီပေါ့။ဟုတ်ပါလား။နေရာလေးရှိတယ်နော်။ဒီရောက်ခဲ့ဒီချင်းအဲ့မှာကွာပါတာလက်ဖြစ်ရှင်တဲ့ပုံစံသူချလိုက်မိတာကိုလုတ်ကိုလိုရမှာလို့အရန်ကြိုက်နေအဲ့ဘုရားမှားတော့တယ်လေဖြစ်ရမှာကမလုတ်လဲဖြစ်လုတ်လဲဖြစ်အလျှော်တင်းလို့လို့ရရင်မကောင်းဘူးလားအဲအဲ့ဒါဆိုအရင်ရှိလာပြီတရားအရင်တက်လာပြီဟုတ်ပါလားကိုယ့်ကိုအရင်တက်မဲ့တယ်ကိုအဲ့ဒါရှားဟုတ်ပါလားမစားကြတခုဆိုလည်းပဲပုံပေါ်လိုက်ဦးမဖြစ်မနေစားကိုစားမှာဆိုတော့တိုက်ရှာတယ်ဆိုတာအရင်ချင်းမရှိဘူးကနအပန်းပြင်းတော့မယ်ဖြစ်ပြန်လည်းသူနားမလဲဘူးဟုတ်ပါရဲ့လားညလေတစ်ခါကြရင်ဝင်ချုံနေရခုနပြောတဲ့ပြည်သူကြီးကသူတားမရလို့ဖို့တားမရဖြစ်ဖြစ်ဖို့ဝင်ချပြီးတော့မှဖန်နေပြီးတော့ဟာတက်ခဲတာမလားအဲအဲ့လားနမူနာယူလို့ကိုပါလို့ပြင်လို့ဝင်ချတာရှိဖို့ရှိတယ်ဟုတ်ပါလားညလေပဲနော်ဘုရားရှိခိုးတယ်ဆိုတဲ့ရှိခိုးတာမှန်တယ်ဒါပေမဲ့ရှိရခေါင်းနေကြည့်ရတာပြောက်ကြည့်ရောပြောရရှင်မချစ်လွန်းလို့ပူတော်အောင်မယ်ဆိုရင်ဒါကောင်းတာပေါ့ဟုတ်ပါလားအဲ့လိုမဟုတ်သေးဘူးအော်ငါမစီဝိုင်းမကောင်းဘူးကုသအားနဲ့နေနေတယ်အဲ့တော့စီဝိုင်းဖြစ်အောင်ဘုန်းကြီးအောင်ရှစ်ခိုးအောင်မှာပဲဆိုရင်ကောင်းရင်ကောင်းလားအောင်လေဟုတ်အများနဲ့စင်နော်အဲ့တော့အဲ့မှာတွင်ချလိုက်တယ်ဆိုတာမလို့အရင်အဲ့ဒါကိုရှုပြရမှာဒါတွေးတောင်းတာကိုသိရမယ်ရသဖြင့်တက်တော်ရင်မှာတဲ့လက်သက်ပကပူဇော်အကျော်ဆုံးမဲ့တဲ့လက်သက်ပကလည်းလုံးလှနေနော်လက်သက်ပကပူဇော်အကျော်ဆုံးကြံပြောပါဦးလက်သက်လက်လာပါဆိုတာဥစ္စာရွှေငွေတွေပြောတာနော်ဒီပါးတွေတိုးတဲ့တာကိုမကြိုက်ကြဘူးလားအိမ်ပြာစားဖို့ဝတ်ဖို့လေဖို့ဆေးဖို့ပေါ့ဆုံးနေကြောင်းစေအထောက်ပံ့တယ်တဲ့များတာကိုသဘောကျတာဟုတ်အဲ့ဒါကိုလည်းတက်မဲ့တယ်အပိဒအချံရံကိုကျင်ရတဲ့ပိဒတည်းသွားရင်ရုပ်ရုပ်ပါလားများတာကိုလည်းပဲအိုက်ကြရတယ်တွေးတောင်းတာတော့ကြိုက်ကြတပါတရားနပကဒနအဆောင်ကောင်းတဲ့လှလာပါတာထင်းထင်းရှားရှားနဲ့တတရရနဲ့ပကဒနအဆောင်လည်းလည်းမကြိုက်ကြဘူးလားကြိုက်တယ်အခါပူဇော်မှုကိုလည်းကြိုက်တယ်ကိုယ်ဝိုင်းပြီးတော့ပူဇော်ရတယ်ချီးကျူးရမကြိုက်ဘူးလားတော့သင်ပေါ်ကြော်သောတာလည်းကြိုက်ကြတယ်အဲ့ဒါအစည်းကအချက်ပဲအားလုံးမှာတတ္တဝါသူတို့ငါထိုင်ပြီဆိုရင်အဲ့ရပါလာတော့တာပဲလာတာတကပူဇော်ကိုယ်ဝိုင်းပြီးချီးကျူးတဲ့နေရာဝ
ูดอะไรเนี่ยคือโอ้ติดว่าจะหนาไปแล้วยังไงมันจะหนาใครหนาเนาะปีตองนี้แท้ขนาดตัวเจ็บเนี่ยเราบอกนะปีนเพียบก็ไหวปีก่อนเทียนกีดาวเลยแบบเนี่ยเสียไม่ทันเลยก็ไหวกีดาวเลยไม่ยอมปีตองเลยปีที่เพียบเลยอะไรใจดีเลยก็ยาวชาเนาะเราบอกนะแต่เอาเงินมุกยิงเนี่ยโอ้งานโดนรู้เว้ยไม่อยากชิวเราปีที่เพียบปีก่อนใจเนี่ยแท้ขนาดลึกเฉียบเนี่ยไอ้เนี่ยมีปวดว้าเย็นเนี่ยก็ยาวชาปียาวชาเนาะปีตองนานเลยเว้ยเราบอกนะไปแต่ดีไว้ในใจเด็กกูแค่ในปกมีอะไรเนี่ยตัวเจนเนี่ยยาวเท่านี้มันเนี่ยคือว่ามันตีตีมันตัวเจนไปแต่กูในใจเด็กเลยเขาบอกนะแต่กูสิบยังเสด็จมางาบอยละตาบากาบุรุษก็ไปตามนี้แต่ถ้าพอเสร็จเสร็จไปแต่ตัดดีบ้างมาถ้าบ้างพอเสร็จเสร็จตัดดีแต่แต่แข็งกูสิบละเขาบอกนะไอ้เราพยายามมีน้ำมูลได้ไอ้เราด้วยเนี่ยมาเลยเว้ยไอ้ยิ่งกูเอากองเท่านั้นเนี่ยสักการะเดียวพี่เดียวได้ไอ้ด้วยไปตาตาบังกาหูจอเจาะตุ๊กหูได้มาวันนี้ได้ไปถ้าบอกนะรักษาเดียวพี่สวยไอ้จับปลาเราได้ไปแต่เราก็ต้องเราใจนี้แต่ด้วยเนาะกูเรียนคันได้เนี่ยสักการะเดียวเลยสิไอ้เทมาชีดาวตีได้ถ้าบอกนะพาวเจ้าเจาะเจมีอาจารย์กามิสานนะลูกขอไปขอเลยต้องดับเย็นนะเด็กนั่นคือว่าต้องได้สิ่งภาษีมาเนี่ยแต่ว่าเจ้าใจใส่เยอะที่มันเราสู้ยิ่งมีเวลาได้สิ่งเนี่ยแต่บอกนะแต่งานเวลาเพื่อทานแต่ที่นั่นไม่ได้เลยแต่ก็ไม่เป็นไรเนาะใครมีดาบบ่ได้เสร็จไม่แข่งกันนะเวลาเนาะเป็นอุเรซาปกุซาเนี่ยย้อนหนึ่งวิโรปีวิซาดิโอအကျေမနဲ့ပြန်ပြည့်ပြည့်တယ်ကိုကိုလည်းပြည့်တယ်အားမရတဲ့အပြောလည်းမရှိဘူးလားရှိတယ်နောက်ဝိသိကိစ္စဆိုတာကိုပြောနေရင်တဲ့ဒီအမျိုးသားကကုသိုလ်လားအကုသိုလ်လားအဆုံးလားအဆန်လားဝတ်သုံးမှမှကျင်းလာတာကျင်းလဲစီတာလားထွက်စီတာလားမသိဘူးတဲ့ဓာတိကုန်ရင်ဟိုတဲ့ဥတိချက်ပြောက်ပါတယ်ဒါဆိုဝိသိကိစ္စတော့ရောက်သွားပြီတော့နဲ့ထဲနိုင်ဒီစီလေတော့ဒီလိုပဲလေကိုတွေးနေတဲ့ဘုသုံးပါးမှာကျင်းလေတော့လေဒီမရဘူးဘာပေါ့လဲဇာတိကုန်ရင်လည်းပြောက်မသွားဘူးလားအဲ့တော့အစုံလန်းရဲ့အဲ့သုံးလန်းပြောက်တဲ့အချိန်ဝိသိကိစ္စတော့ပြောင်းဝင်သွားတာလို့ဖတ်ရမယ်ဘာပေါ့လဲအဲ့ငါပါကင်းတော့သူတော်ကောင်းစစ်စစ်ပဲတဲ့ဆိုတော့ပြအရှိကိုရှိတိုင်းမှန်လှန်လိုက်ပြီကျေအဲ့တဲ့ခါမှာဘုံတို့မေခင်ရှင်ပါကြီးအရှိကံပေါ်ရင်မေခင်ဘာလို့လဲကြတော့အဲ့တော့အမှန်တည်မိသားပုဂ္ဂိုလ်ကြတော့တမ္မာတတိကိုရှိရထားမယ်ဘာကိုရှိရထားလဲတတိဆိုတာဘာလဲတော့မနဲ့တလို့နော်အဲ့တော့ကိုယ့်ကိုပြန်အောင်မိတာပါအဲ့တော့မေခင်အောင်မိလိမ့်မယ်ဆိုဘုရားတတိမိကြီးကံကိုနားတယ်နေပြီလေအကားတွေပြောလို့တို့တို့ပြောရင်လည်းအရေးကအကောင့်တင်ပြောနေရင်လည်းအင်းနဲ့မှနည်းနည်းပူလာရင်သူသိပြီတဲ့ဉာဏ်နော်ကြောင်းနေပြီးတော့အရေးကအကောင့်တင်ပြောနေတာပြောရင်နဲ့မှပူလာရင်တဲ့ဩသတိပြန်ပေါ်လာတယ်ဘဝသုံးပါးလဲတော့မှာပဲအကုသိုလ်ဆိုအပေလေးပါဆက်လာမှာမသိလာဘူးလားသိရင်အဲ့ဒါကိုလွတ်အောင်မထွက်တတ်ဘူးလားထွက်တဲ့ခါမှာပြန်လှည့်မှာပေါ့ကိုပြန်လှည့်နော်အဲ့လိုစကားပြောတဲ့အကြောင်းကတော့ခန္ဓာ၅ပါးအပေါ်မှာတတ္တဝါထင်တာစတာပဲလေအဲ့တော့ဉာဏ်ပြန်လှည့်ပြီလှည့်တဲ့အခါမှာဟိုးရောမသိခင်တုန်းကတော့ငါ့ကိုယ်လုံးထဲမှာရှိတဲ့ဝေဒနာလို့ဒီလိုလှည့်မှာပေါ့အမှားစောင်းရင်ထဲမှာစောင်းတာရှိလားကိုယ်ကြီးကိုယ်ထဲမှာရောရှိလားအသားထဲမှာရောရှိလားအဲ့လိုမသိတဲ့ပုဂ္ဂိုလ်ကျတော့ငါ့ကိုယ်လုံးထဲပဲပြန်လှည့်မှာပေါ့လည်းလွယ်မှာပေါ့ဟိုတော့ဖျောင်းတဲ့တိတော့ဟာငါးဒါရမှာပြင်းထန်တာကဝိธีနောက်လည်းမလို့ခင်ရဲ့အတွဲလိုက်တော့ကိုမာကဖွဲမိလို့မနောမတန်နေရတယ်အဲမနောပေါ်တာကိုပဲနောက်စိတ်ကအဖြေထုတ်ရမှာလေဒီကကဆုံးရင်မဆုံးရင်ဒီကမဟုတ်ဘူးတတ်တော်မထေရဒီကဟောပေါ့လားဝေနာတိုက်ရင်မတိုက်ရင်ပြောရင်မပြောဒီကဟုတ်ရဲ့လားတတ်တော်မထေဒီကအဲ့နာမမကြောက်နဲ့ငါပေါ်မှာကြောက်တ
ော့နေ့တဲ့ခါမှာငါပေါ်လို့ကျန်တာပေါ်တာလေစကားပြောဆိုတော့နေ့တဲ့ခါမှာမနှောတကားကိုပဲညာထဲမှာပေါ်ဟောပေါ့လားအဲ့တော့ရှူစေထုတ်စေအမူအရာမကြည့်လိုက်တော့ရှေ့ကကိုမပေါ်တဲ့တတ်တဘောတွေကတတ်တာဟုတ်လားကိုမပေါ်တဲ့ခန္ဓာငါးပါးဗာတိမာတို့ဓာတ်ပဲတရားမှာဘယ်နှပါးတို့ပထဝီရဲ့ဧရောအဲ့ဓာတ်တွေကတတ်တာဟုတ်လားအဲ့မနောပေါ်တဲ့အရိက္ခာလည်းအန္တရာယ်လိုဖြစ်တော့ကြောင်းအညာနဲ့တက်လိုက်တော့စကားပြောသေးတာအမြဲမျက်နာလို့ပြောသေးလားနားလို့អော်သေးလားအဲ့မှာအတက်ဝင်တော့ဘူးတဲ့စကားမပြောတော့ဘူးနော်တရရင်နဲ့အချိန်နဲ့ထက်တော့မှဒေါင်းဆအဆုံးတတ်တာတွေ့ပြီအဲ့လိုလှည့်လိုက်တာလေးမှာတဲ့ပြန်ပြီးတော့အမှုရာကိုပြန်ချိန်လိုက်တာမှန်တဲ့သူကအာမတတိတဲ့ဓမ္မတိဒါအပြင်းမှန်သွားပြီလေပြောင်းတဲ့အမှန်တရားတွေ့ပါတာနော်အကုန်ရရထင်ထားပြီးလှည့်ရင်တော့အမာနည်းနည်းမလားငိန်နာကဓမ္မတမာတိအာသုတာကအာနိစိတ်သာဓမ္မဝါယမစိတ်စင်တိထူဆောင်ထားတာလို့မှတ်ထားနော်စိတ်နဲ့စင်တိထူဆောင်ထားပြီးအာစိတ်ထားတာအမှန်ဆုံးဖြတ်နေတာကပညာမဲ့ခင်တဲ့တတ်တော်မဟုတ်ကြောင်းအချိန်နဲ့မြဆုံးတတ်တာလုံးသွင်းနေပညာမဲ့ခင်ပြပါမသွားဘူးလားမဲ့ခင်ငါပါအလွတ်လုပ်တယ်ဒီလမ်းမကြီးကပါတော့ပါတယ်ဘယ်လိုပါလဲဆိုရင်ဘယ်လိုပါတာလဲမမိလားဟုတ်ပြီအဲ့တော့မင်းကြီးရှင်ပါဆိုအင်္ဂါရှင်ပါဆိုမြဲအချိန်ကိုပြန်လှည့်တာလို့ပြောတာနော်အဲ့ဒီအချိန်မှာမင်းရှိတာကဝိတက်ဝိစာရာဆိုတာပြီးသွားပြီဝိတက်ဝိစာရာဆိုတော့သိရှင်းရတယ်တဲ့ပတ်မှုနေတွေအပွင့်နေစလို့ရှိတာမှာပြတဲ့ကောင်ကနားစရာအပွင့်20လေးရတပွင့်ကိုရွေးနာတဲ့ကျေသူပြန်လှည့်လိုက်တာပေါ့နော်ပြီးရင်ပြန်အဲ့တပွင့်เนี่ยဝတ်မုံကိုရှာတဲ့ကျေသူတွေးကြအများကြီးညကောင်းလဲပုံဖော်ရတယ်ပိုက်လဲဖုံးလို့ရတယ်ကိုလုံးလဲထင်လို့ရတာဘူးမယူဘူးတဲ့မနှောတကားလဲချိန်လိုက်တယ်ပြီးရင်နေတန်မမနေတော်မတ်တနည်းနာမညာနေအများကြီးပါတယ်နော်ဝတ်သုံးမလဲသူနားလဲနေတယ်ဝိပါကမလဲတည်နေတယ်တတမဟုတ်ကြောင်းလည်းသိနေတယ်။ဤနေတာကမလိုက်ဘူးလည်းသိမနေဘူးလား။ဝိကအဆုံးမှလည်းပိုင်မနေဘူးလား။အတိခံထားပြီလေ။တဏှာအဆုံးမှလည်းသိမနေဘူးလား။ညံတဲ့ပြီတဲ့။ဒါဝိတ္တကုသလာဆုံးသွားပြီ။အဲ့ဒီအချိန်မှာစိတ်နဲ့အောင်အစဉ်ပြေရင်ကဲအေးတဲ့ပေါ်မလာဘူးလား။ပြေးလည်းပြန်မသွားဘူးလား။အတိတ်တည်းအစားတက်ကလစီကအေးချမ်းသွားတယ်။အာရုံရောလည်းရော့မသွားဘူးလား။အဲ့ကိုယ်ပါငြိမ်းသွားပြီတဲ့ဒုက္ခကိုယ်ကရင်တိုင်းပါလေစကားပြောသေးလားအမေအဲ့အစ်စ်ကိုယောဂီကြီးစတာလေဟုတ်လားစခဲ့လားအဲ့ဒါเนาะအမှန်သိရင်ကတကယ်တကယ်တော့စကားပြောတတ်တဲ့တတ်တော်သူကရှိသလားစကားပြောကြလို့လေလားအတန်ဖျားတယ်ရင်တဲ့ထိတယ်ငမညမ်းမစင်ရဘူးလားကဲဤပါလို့ရှိရင်ဒီငန်းထားသေးလားနေတန်မမနေတော့အမှန်တမိနာမိတာအဲ့အပြင်တကယ်အမှန်တစ္ဆာကိုသမုတ်ပေးတယ်တဲ့ဝိဇ္ဇာမန္တပညာလို့ခေါ်တယ်အမှန်တရားတွေသမုတ်တဲ့စကားလုံးများတဲ့တကယ်အလို့ကြတော့သူလည်းဖယ်လိုက်တော့ရုပ်ပါနာမလို့អော်သေးလားခန္ဓာငါးပါးလို့អော်ဝါသေးလားဣဒံမမောយុសាလို့သေးလားအဲ့ကြတော့ញានရောက်သွားပြီတဲ့တိတ်ဆိတ်လို့ရှင်စံမတရေကြီးနဲ့အဆုံးသက်တမ်းမြင်ရမယ်ဝရဓမ္မသင်္ခါရအပ္ပမဒိနစကားပြောသေးလားဉာဏ်ဆင့်ဝင်သွားပြီပြောရစကားမရှိတော့ဘူးတော့ပေါ့လားနေတယ်မှမရွတ်ပြလူသေးလို့လားရမလားအဲ့တော့ပညာအကုန်ကုန်သွားပြီဝိသေသင်္ခါရငြိမ့်ပြီတဲ့ဝိသေသင်္ခါရပါလေအဲ့မှာဒုက္ခတဲ့ပိဋိဒုက္ခဝင်သွားပြီဧကကလာပါသွားပြီအတိတ်အပေါ်သမ ्या တောက်လျှောက်ရဲနေတဲ့တောင်ကမရေတန်းကြတဲ့ကဲတော့သုံးသက်တမ်းမြင်လို့တော့ကြောင်းတကယ်အမှုရတက်သွားခြင်းနဲ့ပေါ်ဦးမလားရပြီတောက်လျှောက်အဲ့ငါးချက်ညီတဲ့အချိန်မှာဒီဘက်ကငါးခုလုံးဝလာခွင့်မရတော့ဘူးတဲ့အဲ့အချိန်မှာသူတော်ကောင်းစစ်စစ်ဖြစ်နေပြီသူတော်ကောင်းစစ်စစ်ဖြစ်နေပြီအစိမ့်မြင့်နေပြီတဲ့အဲ့ဒါကြောင့်ဘုသောမရလည်းလုံးနေပြီ
တဏ္ဍာအဆုံးနဲ့ရောက်နေပြီဘဝအဆုံးနဲ့ဒုက္ခအဆုံးတွေ့နေပြီနော်ဝိညာဉ်အဆုံးနဲ့ပါမနေဘူးလားဗုဒ္ဓတရားကိုမနေဘူးလားအမြင်ဆုံးတတ္တိတွေဝင်နေပြီလောကဆစ်ဆစ်ပါအဲ့ဒီမှာနတ်တရားအမနာအဲ့ပုဂ္ဂိုလ်မျိုးတွေကိုကြီးညိုကြတာဆောက်ဆောင်ကြတာနှကောလူကချစ်ပြီလို့ပတ်တော့တော့ပေါ့လေဖာမြင်နေနော်အဲ့မျိုးတွေကအနာဂတ်အတွက်ကြတော့ဇာတိတောင်ကုန်တော့မှာတဲ့ဒါကြောင့်ပါလေအားရအများကြီးဝင်နေပြီအဲ့တော့ရှုမဲ့ဆံမှာအနည်းဆုံး10ဆက်ကစက္ကန့်ဆိုတော့ရရင်တောင်းနဲတယ်မထင်ပါနဲ့တဲ့မြတ်တော်တစ်ခါမှာကလေးတစ်သိန်းကျော်တာဟုတ်တော့ပါလေအတ္တမုထာပြီပြေဟောင်းလဲကြည့်ဟုတ်တယ်မလားအဲ့ပြင်းပြင်းခံစားသည်အဖြစ်နဲ့ရှုမဲ့ပြီးတဲ့အခါမှာထပ်ပြန်မှုရစွတ်တကယ်သူတဲ့စိတ်ဆူပြီးတော့လုံထားလို့ရတယ်တို့လည်းအေးတဲ့ပြန်ပြီးကြံရဲ့ဘေးရကြီးတော့လူပဲတဲ့ပြမလူပဲတိုက်တကူကြောင်းနေပြီဟောပါမလားမနအားကြီးနေပြီဒါမလို့ဆရာဘေးမိခင်ကမှတ်ရတယ်မသိရင်သောတာပန်သိရင်အနန္တပြမလို့လို့ဆုံးမှာတွေ့ရတယ်မသိရင်သိရင်အနန္တပြမမာရင်ဘုရားအဖြစ်ပေါ်နေပါပြီဒီဘက်ကတတ်ပါပုဂ္ဂိုလ်မဟုတ်ကြောင်းလုံးဝရှင်းရှင်းသိနေပြီအစုံလန်းရဲ့အဆန်လန်းဒီမှာသိနေပြီတခြားအကျင့်မှန်မှန်လည်းသိပြီဆိုတာအောက်ခြေကလုံးမနေဘူးလားအထက်ကြတော့ဟာတဲ့အများကြီးပညာရေးပါပါတယ်ဟိုသုံးပါကျင်းလဲတာကိုလည်းပဲထဲထဲဝန်းနာလည်းနေပြီအတိနာနေပြီနော်တန်တန်ထွက်ပုံလည်းသိပြီဒီတောင်းတကြောင်းကြရဲ့အပူလည်းခံစားတတ်ပြီချမ်းသာခံစားလို့ဆရာထင်တာလေဒီတော့မှဒီဘက်ကရှုပ်ထွေးတာလေဟုတ်တယ်ဉာဏ်လည်းမခံတော့ဘူးတဲ့တော့ပေါ့လားအဲ့လေတဲ့နော်ဘာကြောင့်လဲမေးတော့ဒါဆက်ပြန်ဆက်ပြန်ဖော်လိုက်နော်နှုံးသွင်းတဲ့အခါမှာဘုလို့ဤရမှာအကုန်ဖြစ်လိုက်ရမှာနော်အတိတ်အတ္အစားထိုးတဲ့စိတ်ကတဲ့အာရုံဆွဲတဲ့အခါမှာအရှိကိုအရှိတဲ့နှုံးသွင်းပြီတဲ့ပေါ်တဲ့အာရုံတွေကိုတတ်သွားမျိုးတော့ပဲနဲ့အဲဝေရဓမ္မတင်ခါတိုင်းဖြစ်နေရင်စိတ်နဲ့အာရုံအစဉ်ပြေဆုံးဖြစ်မသွားဘူးလားအလောကလုံးမှာရှိတဲ့အာရုံတွေတိမ့်တဲ့တိမ့်တဲ့တစ်ခုတည်းပဲရမယ်လေတကယ်အရှိကတစ်ခုတည်းပဲရှိတာနော်ဘာဖြစ်မလဲသိကြလားပြန်ပေါ်လားပါနေအဲ့တော့အထင်ကလည်းအားဖြင့်လည်းအနာဂတ်ဆိုတာစကားပဲရှိတယ်လေတကယ်ရှိလားသိကောတကယ်ရှိသေးလားပညာနဲ့မှရှိတယ်ပရမတ်ထာနဲ့မှမရှိဘူးလေပေါ်သေးရလဲပဲစုတ်ကြိမ်မရအဆုံးသတ်တဲ့ဖြစ်တော့ကြာကာလသုံးမှလွတ်တယ်မလားလွတ်မြောက်တာကိုနှုတ်ပြင်းနေရှိသေးတာအေးတကပေါ်မလာဘူးလားတေရောရောထွက်တယ်ဆိုမှတ်မိတယ်နော်အဲ့တော့ကုသိုလ်ဖြစ်ပြီတဲ့မဟာကုသိုလ်ဖြစ်ပြီအဲဒါကစိတ်ပြန်ပြီးတဲ့ပါပါတော့ကဲရေခက်သေးပြောင်းနေလို့ပဲဆက်ရည်ကုန်ပြောင်းမလာဘူးလားဟော်မုန်းတွေကောင်းမလာဘူးလားဝင်ကြည်လင်းပြီးအသက်ရှင်နှုံးလည်းရော့မလာဘူးလားပူမမြန်တာလေဟုတ်ပါလားငိမ့်တယ်ငိမ့်ပြီးတော့အေးချမ်းမလာဘူးလားတမင်လှုပ်ရှားလို့လို့လားနှုံးနေတာတဲ့ရင်သူ့သဘောတည်းကိုပြောင်းလဲလိုက်လာတာလေအဲ့တော့ပထမဆုံးဆိုတာလည်းပဲတဲ့ဥပဒနာပွားများရင်းနဲ့တော့ကလိုက်ကိုလာတာပါတတိပြောင်းသွားတာဆက်ပြောင်းမှုယေဆုဆက်ပြောင်းမှုယေဆုတကယ်သူအေးတဲ့စိတ်ပြီးတော့အကျော်စေရော့သူတွေတဲ့ကြည်လင်းပြီးအေးချမ်းခဲ့တာဒါပထမဆုံးခေါ်တယ်ဥပဒနာနားရင်းနဲ့ကမဟာကုသိုလ်ကံပထမဆုံးကံကျမ်းခဲ့တာပေါ့ဒါပြမတတ်ပဲလေဘာတတ်လဲမတ်တန်သဘောလားသမဏတည်းပြန်ကြည့်လေအတ္တကမထံပွားရင်းနဲ့တောင်းတနေတော့လောကီနဲ့ရှင်ပြီးတော့အေးချမ်းနဲ့ပထမဇန်တက်ဝင်သွားတာသိတော့ပြမဖြစ်တယ်လေဒီမှာလောကုတ္တရာပညာနဲ့ရှင်ပြီးတော့ဝင်တဲ့ပထမဇန်နဲ့ဘုရားမကြည့်ဘူးလားဒါမသိရင်သောတာပန်သိရင်ဆိုဒိဋ္ဌိကိုပြောင်းတာပြောင်းနေတာလေဘုရားပြောင်းတာပြောင်းနေတာဟုတ်ပါ့လားတွေးနဲ့ဘုရားပုံတွေပြောင်းမနေဘူးလားနားလည်လားတော့တံမှုကြည့်မနေဘူးလား
အမှုကြီးတာကိုဘုရားဒီတိုင်းထားတယ်လားအချင်းချင်းကြည့်ရမှာလားသိကြလားကဲပြန်ထည့်လိုက်အောင်မယ်ကဲနော်တတ္တဝသမီးနားလိုက်အောင်မယ်အလုပ်ကိုနားလိုက်မယ်တတ္တဝသမီးစကားတွေပြောလိုက်အောင်မယ်တဲ့စကားပြောရင်ကဲအရေးကိုအကောင်းဆုံးပြောရအကောင်းခံမလားအယူခံမလားမြူးတဲ့စာပြုထုစဉ်စပြီနော်ကဲပြောရင်းနေကဲစကားပြောတဲ့ဆရာအားထုတ်ရတော့နှလုံးတင်းမလာဘူးလားစကားပြောတဲ့ဆရာအသုံးချတဲ့အကျိုးတွေပြန်တင်းမလာဘူးလားပြောတဲ့မှာလည်းပဲကဲအေးတာလာသေးလားလည်းပူလာပြီဆိုပြန်ကြမ်းတမ်းမလာဘူးလားဘယ်အောင်မှပြန်ကြသွားတာပေါ့အပြမတဲ့ပြေသွားပြန်ရောပေါ့စကားပလိုက်ပြမဖြစ်တော့ပြမတဲ့ပြေသွားပြန်ပြီတခါအားမရလို့မကြရင်ပြောလိုက်ပြန်ဆိုအောက်လိုဖြစ်မလာဘူးလားဟိုနဲ့တက်ပါပြေသွားပြန်ပြီဘာပြောင်းနေတာလဲမေတ္တာနဲ့ရှင်နဲ့တည်းဖြစ်သေးတယ်နော်သူကမေတ္တာမပါတော့ဘူးဆိုတော့အားမရလို့ဘုရားပြောတာရင်အပေလေးပါးဆိုပြီးနဲ့တည်းကြည့်ပြန်ပြီအချိန်နဲ့ပြောင်းနေတာလို့မှတ်ရမယ်အချိန်နဲ့ပါလေအဲ့ဒါကိုခံစားကြည့်သိဖို့မလိုဘူးလားဘာပေါ့လားလိုက်နိုင်လားကိလေသာကတော့တရားဝင်တာတော့မနာတော့ဟုတ်ဘူးမလိုက်နိုင်ဘူးတဲ့တည်တည်လေးဟာဟုတ်တယ်ဖုန်းကနေပေါင်တက်ရဲ့ပူတော့သူမလိုက်နိုင်ဘူးလေကလေးလေးတရားပြောဆိုတော့ကြားရနော်အဲ့တော့အခုကလိုက်နိုင်လားဟာမင်းစွိုင်းတင်တာပြန်သွားပါဦးအမိပါနဲ့အခုတည်းရထားတာတော့စဲအတိတ်ကိုဖယ်လိုက်ပြီးတဲ့အချိန်ကိုဖယ်လိုက်အနာဂတ်လည်းဖယ်လိုက်လက်ရှိအချိန်နဲ့မြင်ရပြစ်စုပြန်ချပါစူးစီးလိုက်နော်တချို့အချိန်မရှိပါနဲ့အခုပြောစဲဆိုစဲကြားစဲမရှိဘူးလားပြီးပြီသားအချိန်ကပြန်လာပါမလားမပေါ်သေးတဲ့အချိန်ကရောက်လာပါမလားအဲ့စူးစီးတော့အများဆုံးစူးစီးပါတချို့အချိန်မှာပဲတကယ်ပေါ်နေတာကခန္ဓာဖြစ်ဖြစ်ပဲရှိတယ်ဟုတ်လားအရှိရှိတိုင်းညာတက်လိုက်တယ်ဆိုရင်လည်းသွားရအများကြီးကြောက်မသွားဘူးလားကြောက်ပါဘူးသာပေါ့လားတမှုကြည်လုံးလို့ပါအဲ့မှာစိတ်ကိုပြောင်းတာဆိုပါလေ။တွေ့တောင်းပြောတာပါတွေ့တောင်းချင်းပြောတာသူရအဲ့ဒါပြန်တောင်းရင်ရပြီ။ဆိုဘာဒီမင်းဆရာတော်ဖေးကအဲ့စကားတုံးနေပြီဟုတ်။သက်တော်ထဲမှာဒီတော့သဘောပေါက်လာတော့တရားကျင့်တယ်ဆိုတာတဲ့အဲ့နောက်ဘုရားတရားမလားရံဖြစ်တယ်လို့ကြည့်ရတာ။ဟိုကတော့အရေးကိုအကောင်းထင်ဝိဇ္ဇာဖုံးလိုက်စကားတွေပြောလိုက်ရင်ပညာနဲ့ဝင်တက်ရတာပညာတက်ခံကတက်ရပြီမလုံးနဲ့မပြောနဲ့ပေါ့အဲ့တော့ထင်သွားခြင်းတိုင်းကိုဟဲ့မသွားရဘူးရံဖြစ်ရတာညာနဲ့လဲပြီးရှုမှတ်ပါလိုက်ဖြတ်လိုက်အကြိမ်ကတွေးတောင်းလို့ပေါ်လိုက်ရင်ဖြတ်လိုက်ရံဖြစ်နေရတာနောက်ဆုံးတစ်ဖေးဖေးနေရခုဘက်ကနေလဲသွားရောဒီပျော်တဲ့နေရာမှာအရှိရှိမှသူရပြန်တောင်းပြီအဲ့ဒါနဲ့နေခြင်းလာပြီအောင်းပြီဒါဘယ်သူဟောထားတဲ့တရားလဲဆိုတော့ရှင်အနုဒံမထေရမြတ်ကြီးကိုဘုရားဟောခဲ့ဘူးတဲ့ရှင်မြတ်ကြီးကတဏှာကြီးအမှန်ကောင်ဒိဗ္ဗဇ္ဇုကစက်ကြော်လာတထောင်တော်မြင်နေတာဗာဒီလည်းကောင်းနေနိဗ္ဗာန်လည်းသူသိနေပြီတဏှာဆန်လည်းဖြတ်တန်နေပြီမဲလည်းသူနာလေဖိုးလည်းနားလည်းရှိပြီတပါးလည်းနေနိုင်ပြီတိလာလည်းဖြည့်ပြီဓမ္မယဟမတာလေးကဘာလို့မတာတာလဲအချက်ရှာလို့မရလို့ဆုံးအချက်ရှာမရဘူးတဲ့ဆယ်ချက်မှာတစ်ချက်ရောနေတယ်နော်အမဘုရားရှင်ကတကိုးတော်နဲ့နားကနေကြောင်းဟောပါလေ။ဒါတင့်အရာမဟုတ်ဘူးတဲ့တတ္တကရဘုရားအရာတင့်ပဲအဖြေရှာလို့ရမှာလေ။ဒီတတ္တိယကိန်းလို့တွေးတောင်းအောင်ပြင်ရတာပါတဲ့ပြောအောင်ထားရတယ်စိတ်ကိုပြောအောင်ထားဒါဆိုပြီးပါပြီ။ဒီလုံးနဲ့ပဲပြောပြီးတော့ဒါနဲ့ပဲကျင့်တတ်ပြီးတော့တွေးတောင်းနေရပြီ။ဘာပေါ့လဲ။ကိလေသာကုန်သွားတာ။တတ္တိကုန်သွားတာ။ဒါဒီတိုင်းထားလို့ရပါမလားအိမ်ဖန်များစွာပွားရမှာပါတယ်လေပြန်မလားအိမ်ဖန်များစွာပွားတဲ့အခါမှာတွေးတောင်းတာကိုပြီးခံရတွေးတောင်းတာပါလေအဲတွေးတောင်းတာကအခါတရံတောင်းတာလားအချိန်တိုင်းတောင်းတာလားအခါတရံထင်နေတာမှားတယ်လေပေါ်ပြီလားအခါတရံထင်ဟုတ်ပါမလားအကျဉ်းသားတောင်းတာထင်ရှားတယ်လေ။ဂိမ်းဆော့ခြင်းနဲ့ရှောက်လေခြင်းနဲ့သွားခြင်းနဲ့ဆိုတာကြီးအကျဉ်းသားကြီးတွေ။ဒါပေါ့လေအဲ့ဒါမြင်တာလေ။အခုတိုင်းရတယ်ဒီနောက်ဟိုသားသွားတာတောင်းမှ
Mandi lain pun ada, tuan yang dah jenah yang mian mana bula. Ia kau lu sekarang beli nama mian mana bula. Kalau sekarang beli jenah no, apa itu dah mana ni? Tak wajar tak kan? Tadi kita lah, kudu jenis yang mian bola, apa itu dah beli sekarang beli jenah ni. Ika agak muda, agak lu sekarang beli sekarang ayuh dah agak na. Ayuh dah jenah bola, apa itu dah na? Alang di kan beli apa? Tadi Jadi sila saja. Tahu sah, kita nak di kan, bila cuma yang ramai, cuma dah sejak macai pun, kan macai lah, macai pun, macai lah pira. Kita mau le, ubi, jangan pan hobi ada, pih pih ubi ubi, nolong pih ada, jangan ubi ubi, bila macam tu ya, jujur le, pih pih ubi ada, tak ada tak ada, tahu tak? Besujud berkang ubi, jangan macam lo, mac. สิ่งใจหลามเนี่ยดูอย่างใจหลามเนี่ยที่มาเปลี่ยนวันยาบาลีเนี่ยปีบาลีเขาบอกนะเราใจผ่านยาบาลไม่เปลี่ยนยาวเนาะเพราะฉะนั้นไม่เปลี่ยนมีชาวบ้านแท้ๆเขาเนี่ยจ้องอยู่ตรงเขาเนี่ยใจผ่านยาบาลเขาบอกนะเขาบอกว่าเป็นเด็กตัดดีกี่มาแล้วก็ดันน้ำมันอ่ะเพราะฉะนั้นปลาละหุ่นจะแท้ๆสีทาแต่น้ำมันอ่ะสีมันเดือดละ ดาวนาป่าดาวนั่นสิดาดาบะกะอุจจารโสแล้วเราแบบนี้เองเนี่ยสิว่าพิเศษเนี่ยนานเนี่ยปัจจุบันนั้นเนี่ยปัจจุบันมีอยู่ที่อภิเมริชานาสิเช่นเนี่ยเขาเห็นแล้วที่เงาเลยวันวิวาที่เด็กบุกมีอย่างใจเดชเทียนบอยใจเดชโจโจใจเดชเขาเห็นแล้วพาลูกน้องกงปลาเลยเนาะที่มาทำเขาบอกแล้วแบบลีดิสัตย์ในนั้นปลาร้าและสัตย์ในนั้นสิเนี่ยถึงเงาสัตย์ในนั้นถึงเงี้ยสิเนี่ยมันนั้นแฝงมาเลย แต่ไม่ได้มีอะไรง่ายใจเลยถ้าบอกนะเที่ยวบอลอะไรใจเลยบ้ามันเองนะก็อุ้ยอันนี้จะกูเล่าช้าเลยถ้าบอกนะก้าวหน้าก้าวเนี่ยมาก้าวหน้าโยนี่เลยถ้าบอกนะกูต้องสมรู้ไอ้เธอมาแต่ไม่ได้มานานที่บ้ามันเองนะถ้าบอกนะถ้ามันรู้แบบนั้นจะรอดไม่นานสิ่งใดมาหากูตัวอยู่ตัวพยายามแต่มาได้เดาแต่ตอนมาบ้าเราเลย ทำพยาสู้มาเลยเจ็บปวดดีเลยอีสานก็เอาเมียนตัวเองงานลุลุเอาเมียนเองลุเที่ยงเงี้ยตัวไม่เด็บปวดกูยังหันอยู่เสมอไม่เด็บยังหันเจ้าน่ะอีสานก็สิเอาเมียนตัวเองงานลุลุเอาเมียนเที่ยงเด็บปวดกูอ่ะยังหันสุดเลยไม่เด็บยังหันเจ้าน่ะเนาะไปลงสอเอาเมียนตัวเองไปดูอ่ะแต่มาแล้วในเชียงงานลุลุสามโมโหกูเลย เอาเมียนมันเนี่ยเลยกู้ตัวใจจี้ช่วยไปดูไปช่วยไปได้เลยกู้ตัวใจกันด้วยได้กินช่วยไปดูเอาเมียนได้แล้วงานลุลุมามาแล้วก็การยูไปดอมมาไปงานอย่างเทียนมาอย่างนั้นเลยถ้าบอกอะไรน้ำลุอามาพงเลยตัดวันเทียนก็การยูไปดอมเจ้าตัวเนี่ยเนาะยังไงนะยังไงเนาะยอด ยาดำหมดที่เราหมดเลยมะกอหมูชาวเอ๋ชาวเนี่ยเนี่ยมาที่ไม่เคยมาเยี่ยมมาแล้วเอาที่เคยมาเอาเด้อถ้าคู่ลูกเชียนตัวยังเนี่ยคือไปดำกับมันจะดาบ้าปลาอะไรทุกอย่างชาดิยันได้ชาบก็รู้เลยอะไรที่เรามาเนี่ยแทนเราเก่าเนี่ยตัวเราเลยเนี่ยตัว ตัวยังได้ยินได้ยอดมาคนรู้งานหรอไอ้ตัวยังได้ยินได้ยอดมาอะไรดูเลยดูยอดตัวยังได้ยินได้ยอดมาตัวดูดีต้องหนังอ่ะตัวเที่ยวบอยยันหนาเลยกูว่ากูก็ยันเที่ยวบอยยันหนาเนาะอเมียจีว่าได้แข่งกันหรออ่ะกูอยากอ่านดองหรออ่ะได้เปลี่ยนตัวยังได้ยินได้ยอดอ่ะไอ้เราเมียงจีอ่ะเขาบอกเมียงจีเป็นแบบอ่ะเราชื่นใจตัวมั้ง เดี๋ยวอีแต่ไม่นานก็เนี่ยพระมันจะนั่งเชียร์เนี่ยอุบัติหนาเนาะฟ้าเดี๋ยวเว้ยแบบน่าอาจีแต่ดีใจเราพอว่างยาบีเฉยเพชรที่ห้ามันรู้ก็รู้พอถ้าบอกนะนั่นเลยเนาะอะไรมาพี่องท้าดูยาได้ชินดีมีสุขีแต่ชาดูดีละถ้าบอกมาละเอ็มมี่ละแกคนงานสังคมมันเป็นอย่างนี้แหละเชียงเดียมีอย่างละ ก็ไม่เป็นนี่ไงนะมาละเป็นนักแสดงจ้าลูก
สักกะตรงละเรายาล่ะสู้บ่เอาละยาบ่เน่บ่เน่ได้บ่เทนเนาะเปิ่นตะคำกะเลตะติ้งจ่อเด้อาจารย์อยู่ละไปยามาโอ้ตะมีเดียวก็เปล่าพ้องเย่เด้ပြောหมี่ပြောหมี่ตวาเด้ပြောนี่ตวาจังပြောหมี่ไปยังบ่รู้ပြောเลยมันပြောหมี่ไปยังเด้โหล่ะตวยอ่ะอเป็ดจ้องน่ะอะแห่จ้ะตะแบเลไลยไอ้นอกตีนนอกตีนมาเก้งเนี่ยหาเปลี่ยนตอนยังยาไม่เป็ดตวายครับบ่นะตัวอุบงญาเสบ้องนี่ပြောดูบ่ตัวก็ပြောอยู่แหละดิลากูเลยแมงโหราหีพญาบုံน้องอัตแวงอ๋องพอအဲ့တော့ဘောပြီးတော့ကြည်လက်စိတ်နဲ့နမောတ္တကိုအနဲ့ပြန်အနဲ့ပြန်တစ်ခေါက်ဆိုအဲ့လိုအနဲ့ပြန်ပြောင်းမပြောင်းအောင်ပေါ့အနဲ့ပြန်ကြည်ရလို့ရှိရင်ဘာလဲပြောင်းလာမယ်ကိုယ်ဘုံကြီးလိမ့်မယ်လို့ဆိုတော့ကြိုးစားတာအညာလုံးသူလုပ်ပုံပေါ်ပါတယ်မနေ့ကဘုံလေးပါလို့ဖခင်ဖမ်းလို့မျိုးထွက်ထွက်ပြေးတယ်တဲ့ဖခင်ဖောင်းလိုက်ဖခင်ထွက်ပြေးထွက်ထွက်ပြေးတယ်ဖမ်းလို့မရဘူးဟုတ်ပါကူလို့ရဲ့သူတွေ့တဲ့မှာတတိညာလို့ဖွက်လို့မရတာပြောတာနောက်တွေးရအစားသွေးပြတ်ပါရင်ဟုတ်လားတွေးထဲမှာတွေးတောင်းတာကတခြားအာရုံတွေဘာထည့်ထားတာမပြန်တောင်းတာဘူးဘုရားဘုံတင်လိုက်ရင်နောက်တွေးရဖြတ်လိုက်ရင်ဆိုတော့တွေးမတောင်းဘူးလေဒါပေါ့လားဘယ်လည်းပဲအရှိကအရှိတိုင်းဘုရားတင်လိုက်တော့အားရဝင်သွားတာရှုလိုက်တော့စကားမပြောရင်နေလို့ရတယ်တော့ကျတော့ဘုသူတင်တွေးရပြန်တောင်းတဲ့ခါကျတော့စကားပြောပြန်ရောမဖြစ်မနေဘူးလားအဲစက္ကန့်နဲ့ဆက်လို့ရရင်လည်းမဆိုးပါဘူးတော်တော်တော်တဲ့ပုဂ္ဂိုလ်ပဲရပြီနော်အဲ့တော့ကျိန်းဖန်များစွာကြိုးစားရမှာဘယ်လိုကြိုးစားမလဲတဏှာကြီးအပြည့်ရရင်တော့အကုန်ကောင်းငင်ပြန်မတင်ကြရတယ်တနေ့အပြည့်ရလားရဘူးအဲ့ပေါ့နေဝလာရရင်တော့တော်တော်ဟုတ်နေပြီနော်ပေါ်ပါလို့ဇန်လေးစင်အောင်တက်နေတဲ့သဘောရှိတယ်နည်းနည်းမလားအဲ့တော့ပုဂ္ဂိုလ်ဟမ်းမဆောင်ကြီးနော်မညာရဘူးနော်အဲ့တော့ရနိုင်ဝက်ရလားဆိုတော့ရဘူးလေစက္ကန့်20လောက်တော့ရတယ်မလားဒီချက်ဒီမိနစ်တော့ရရင်တော်တော်ဟုတ်ပါလားနော်အဲ့ဒါကိုပြင်ဖန်မြောက်တာပွားမယ်ညာငါဟုတ်လားတတိနဲ့ဆိုင်နေတယ်တတိတွေကအဲထဲမှာကိလေသာတတိကများမနေဘူးလားဒါပေမဲ့လည်းလည်းရင် तू ကပြန်ဖွယ်ရင်အဲ့ဒါကိုညာအုပ်ရင်ပေါ့တုပ်ပါများမှတွေ့ဟောင်းလေးကြီးအကောင်လို့နော်ညာနာလဲနာပါတယ်ဆင်းလဲဆင်းရင်ရပါတယ်အခုလို့နာလဲနာပြီနော်ဆင်းလဲဆင်းရင်ပြန်လဲဟောပြီလုံလဲလုံပြီဖြစ်အကောင်လာလိမ့်မယ်တဲ့ဟာပေါ့လားကျိန်ဖန်များဆိုတာတဲ့ဟာပေါ့လားရပြီနော်ရခဏနာပြီမယ်နော်လုံစီကြတော့ဤကဲ့သို့ဖရာရှင်ဟောကြားဆုံးမှာတော့မူတဲ့အတိုင်းမကောင်းမှုရှာကဲမကောင်းမှုရဲ့သဘောတရားကအတွေးမှားရင်မလားဟုတ်ရဲ့လားမကောင်းမှာပါလေအတွေးမှားအဲဝိဇ္ဇာအောက်ရောက်သွားတာနော်ဒါပြင်တွေးထဲမှာတတိကိန်းထားတာလက်ခံလားကဲအတိတ်တွေကအစိတ်တွေပေါ်တဲ့ခါမှာအာယုံပေါ်တာကိုဆုံးဖြတ်တော့ဟာနေတမမအစာကိုတတ္တဝါထင်သွားတယ်ငါထင်သွားတယ်ဆိုရင်ဣတိတာဝတ်ထဲပါမသွားဘူးလားသာစီညမလာရင်တပန်ဇာတိဖြစ်တော်မယ်တဲ့အဲ့ဒါကိုမကောင်းဘူးတဲ့ထက်လိုက်တော့ဟုတ်ကဲ့ဥဒိစ္စာပြောင်းလဲနေတဲ့မောဟအာဟုတ္တစိတ်ထဲမှာပါမနေဘူးလားအာဟုတ္တစိတ်တိတ်ထဲမှာပါတယ်လေနားလည်မလားအဲ့ဒါသိတောင်းတာကိုတဲ့ကတီးခံပြီးတော့ကောင်းတယ်ပဲလှည့်ရမှာမပြောဘူးမလုပ်ဘူးဆက်မပြောဘူးတော့ဘုသောမောကိုကြည့်ပြီးတော့ဉာဏ်နဲ့နော်တေမိမင်းလို့ပေါ့အင်းမင်းကတကယ်စကားမပြောဘဲနဲ့အတတ်မထွက်နေနေတာဘာကြောင့်လဲဆိုတော့ကြောက်လို့ဘာကြောင့်လဲအပေကြမှာကြောက်တယ်အချက်လဲချက်ကြောင့်လဲကြောက်အချက်ကြောင့်ရှိလို့ပေါ့စကားပြောလိုက်ရင်ဘယင်ဖြစ်ရင်ငရဲကြမှာလို့သိမနေဘူးလားဘုလည်းပဲစကားပြောလိုက်ရင်ဝတ်သုံးပါလေတေးပါလေအဲ့လိုကြောက်အမစကားပြောလိုက်တယ်နဲ့ဝတ်သုံးပါလေဇာတိဖြစ်ရင်တေးပါလေအဲ့လိုစိတ်နဲ့ကျင်ရအမဟုတ်ပါလားโยออกน่ะบ่รู้เนาะอตินะตวามาเอ๊ะก็อกางลงสกาပြောไล่ตะเนตัตติเกยยินมาล่ะบาเลยกันพอต้องมาเลยสันติဖြစ်มาล่ะอูล่ะဖြစ်ရင်เตมาလို့ဆိုဆက်ပြီးညမှာဆက်လိုက်ပြီလားမကောင်းမှုရှာကောင်းမှုဆောင်ဒီပါဒီကဲတော့ပွားများအထောက်တွေရဲ့ကျိန်ဖန်များစွာပွားတော့ကြွေဟောင်းနေကြီး
အမြင်ရှင်းလာပါလိမ့်မယ်။နာရီရပြန်ကြမလို့ဉာဏ်ရင့်လာရင်နာရီပြည့်ကြကြလာလိမ့်မယ်။သဘောလား။အာကောင်းလာလိမ့်မယ်။အချိန်များလာလိမ့်မယ်။လက်တတိကုံသွားပြီဆိုရင်ရပါပြီ။ဒီလိုပါမြောင်းတွေအရဟတ္တဖိုလ်တွေပေါ့မြောင်းပြီးဓာတိမလားခန္ဓာသာတည်ငြိမ့်နေကြပါစေ။